lose ourselves like by then chase it dream my bye อ่ะดูเลยฉันเลยแต่ไหนตรงมาเราจูซาวิชาเกไปอืมดังแม้ดังแม้บาผิดเลยมิงก็เอาท้องสั่นไหนซินจีดิไปยอมรู้ล่ะมิงกว่าที่ท่องเนี่ยมาชื่อไอ้หลูนี้เดียวจองส่งซ้ําให้หน่อยไม่มาส่งซ้ําไหนตกลงเว้ยกว่าต้องมาจ้ะฉันเลยเสียเปล่าหลูเว้ยตู้ท่องเนี่ยมาชื่อเหมือนโหลทิ้งแกอ่ะฮะท่องเนี่ยไม่ชื่อล่ะเอาดิเสียไอ้คลีคู่หมู่เนี่ยอธิกตันเนี่ยชื่อไอ้หลูอ่ะตู้ผิดไปมั้ยผิดไม่ชื่อสู้หลุดตัวเลยเสียผิดผิดเลยไอ้เคสเนี่ยปัดตัดไปแล้วซีก้ามาชื่อไอ้ตู้นี่อกลงขอพี่สึกขันเลยเสียดังแม้ตะติอติจาไม่สิโลมาลาท่องไม่จอกเสียจนอถิ่นน้าร่อเสียโยดอกเตอร์เมียทุกข์หมองเมียมาลาโอขอพี่ย่อเลุตุกูไปจาละไม่ติดอกเมียทุกข์หมองอจองมากองกองติดอ่ะบ่กว่าตูก็อจองยังไม่สิเวเนหลูเตี่ยวกูกุญญีดัดเดหลูซาမျိုးบ่ห่มาลาตู่ตั่วတော့ရေးပါလိမ့်မယ်ကျွန်တော်လဲဆရာလို့ပဲထင်ပါတယ်ဆရာအချောင်းရဘာဖြစ်မလဲဩမွာမတိလို့မင်းကိုစုံစမ်းခိုင်းပါလေဆိုမင်းကပြန်လာမေးမင်းကွာဆာမင်းမာလာကိုမတွေးတွေးအောင်ရှာခဲ့မင်းဟုတ်ကဲ့ပါဆရာคุณน่ะตะแท้เนี่ยดุๆชื่อเนี่ยล่ะหุ่ยดิจูโกลุบพี่รอตะมีเลซีก็ตั๋วเกยอ่ะไอ้มาตะแท้ก็เลยย่องนี่ขนาดว่าเว้ยตะมีเลเนี่ยปัดตะได้อาจารย์นี่มาบอกไปแค่จ้าก็มาดิยาอารมณ์อ่ะไม่จากันอึนปี้ต่อมาป่ะခုလိုပြောပြပြီလို့ကျေးဇူးတင်ပါတယ်ကျူခိုလေးဒီနေ့မှပဲတကယ်အဲ့ဒီကိစ္စတွေဘာကြောင့်မပြောခဲ့လဲဆိုတော့သိခဲ့ရတာအဲ့တော့မှပဲခိုလေးသူ့ကိုနားလဲတော်လို့မယ်ကောင်းပါတယ်ကိုခိုလိုနားလဲပြီးတော့ကျေးဇူးတင်ပါတယ်ကျူကျေးဇူးတင်ပါတယ်ဆိုတဲ့စကားကိုထက်ခါထက်ခါမပြောပါနဲ့ဂျူအားနာတဲ့စိတ်ကိုကိုဘလူစကလုံးနဲ့တောင်းအောင်လည်းမသိလို့ပါအခုဆရာတို့တင်ပြထားတဲ့ကျွန်တော်တို့စေးရုံရဲ့အားနည်းချက်အားသာချက်တွေကိုကျွန်တော်စီစဉ်ပြီးတော့နောက်လာဘုတ်အဖွဲ့မီတင်မှာကျွန်တော်တင်ပြပေးပါမယ်။တခြားတပတ်မယ့်ရဲ့အခြေအနေရောဗျ။ဟုတ်ကဲ့အဲ့ဒါတွေကတော့ကျွန်တော်တခြားတပတ်မယ့်က report တွေအားလုံးကကြော့ရှည်ရောက်နေပြီ။ခင်ဗျားတို့ပဲနောက်ကျနေလို့ခုလိုခေါ်ရတာ။ဒေါက်တာမြတ်စွာတခြားအကျဉ်းတာပြော။ဟုတ်ကဲ့ပါ။မကြာခင်မှာလုံးမဲ့ Medical Expo မှာရှိနေမဲ့ကျွန်တော်တို့စေးရုံရဲ့ booth မှာဘာပစ္စည်းတွေပါမယ်ဘာ plan တွေရှိရဲဆိုတာမှာကျွန်တော်ဒီမှာအကုန်အပြည့်စုံရေးထားပါတယ်ဆရာတို့တေချာကြည့်ပြီးတော့ကျွန်တော်အကြံဉာဏ်လေးပါလေးပေးပါဦး Sorry ပါကျွန်မနည်းနည်းနောက်ထပ်သွားတယ်နောက်ဆုံးရင်ကျွန်တော်ဆက်ပြောမယ်နော်ဟောတာကတော့ဦးဟိန်တေစာရဲ့ကိုရေးအကျဉ်းပါသူကတော့ဂျပန်နိုင်ငံကနောက်ဆုံးပေါ်နှလုံးနဲ့အဆုတ်ယောဂကုသရှာဖွေကိရိယာတွေကိုတင်သွင်းတဲ့သူပါဒီနိုင်ငံမှာဒီဆက်ပစ္စည်းတွေကို
ပထမဦးဆုံးအသုံးပြုတဲ့ဆေးရုံဟာကျွန်တော်တို့ထွန်းဆေးရုံပဲဖြစ်ချင်တယ်။အဲ့ဒီဆက်ပစ္စည်းတွေကိုရဖို့အတွက်အဲ့ဒီဘွဲမှာကျွန်တော်သူနဲ့နှစ်ယောက်တည်းသွားစကားပြောမယ်။မင်းပြောရမလို့သူ့ကိုငါပြောမယ်။ဗျာ။အဖေပြောတော့အဲ့ဘွဲကိုအဖေမလာဘူးဆိုဒီဘွဲလေးတော့ကအဖေမလာလဲရပါလေ။အဲ့ဒီဘွဲကိုငါကိုယ်တိုင်တက်ပြီးတော့ဒီကိစ္စကိုအောင်မြင်အောင်အဲဆိုရင်မီဒီယံဒီမှာရင်ပြည်ပညာတူပါတယ်ကျွန်တော်တို့ခွင့်ပြုပါအောင်နော်ရပါပြီโอเคကျွန်တော်ပြောတာသူနဲ့နှစ်ယောက်တည်း AC ဆွေးနွေးမယ်လို့ပြောတာပါငါသွားမယ်လို့ပြောပြီးပြီလေဒီကိစ္စကျွန်တော်လွှဲပေးလိုက်ပါကျွန်တော်အောင်မြင်အောင်လုပ်နိုင်ပါတယ်နောက်တစ်ချိန်မှာထွန်းစေးရုံဥဆောင်နိုင်ဖို့အများအမြင်ကျွန်တော်တို့အတိုင်းဝိုင်းအထူးသဖြင့်ဘုံမှန်ပါရင်ရှိမှာကျွန်တော်အရေးချင်းပြသဝင်ပေးပါပြီဘယ်လိုများပြောလိုက်တယ်လဲများဆိုငါများနားကြမလို့လားဟမ်ဘလို့ထွန်းစေးရုံကိုဥစီမှာဟုတ်လားဟုတ်တယ်လေကျွန်တော်ကအဖေသားလေအသွားစားမှမြန်စော်ရာဒီမှာအဖေရဲ့ဆေးရုံစီအီးကိုဖြစ်တယ်နဲ့ဒါစီအီးကိုဖြစ်ရမယ်ဆိုတော့မင်းရဲ့စိတ်ကူးရဲ့အိမ်မက်ကြီးကိုလေနှုတ်မလိုက်ဟာမင်းရဲ့အတွေးခေါ်မင်းအရေးချင်းမင်းလှုပ်ပုံခြံပုံနေတယ်လေဟာမင်းဖြစ်ချင်တာလေနဲ့ဝေးဒီမှာဒီဆေးရုံဒီအခြေအနေရောက်လာအောင်လို့လေငါအသေးလေးကြိုးစားရုန်းကန်ခဲ့ရတာမင်းငါချီရတော့မမီသေးဘူးညစောညစောညစောမင်းဘာရင်းငိမ့်နိုင်ဟမ်မင်းကတခြားလို့ရှာကြံကြမရှိတော့ဘူးလားအေးမင်းကိုကိုကိုလည်းပြန်စမ်းစစ်ကြည့်အောင်ငါပြောတာတွေပဲလွန်သလားမင်းလုံနေတာတွေရောမှန်ရဲ့လားမင်းကွာမင်းကစိတ်တိုင်းကိုမကြောက်ပါဘူးဘောဆောင်ဟွမိမိရဲ့ဖဖေကိုခေါ်မဲပေးပါလားယင်ညနေကတီတီတက်ကလေးရဲ့တက်ပင်နာမှာဘာလုံးနေလဲလို့တဲ့တုံရေဘွားခန်းကိုက်တာပိုကိုက်အောင်မလုပ်စမ်းပါနဲ့ဟဲပြောပြီးပြီလေမိမိအဖေမဟုတ်ပါဘူးလို့ပြောပြီးပြီဥစ္စာကိုမိမိဖဖေမှန်သိကြပါလေလို့ဘောဆောင်ကလည်းမိမိကကလေးပဲရှိသေးတယ်မိမိမျက်လုံးကအကြည့်မှားတာဖြစ်နေမယ်တလားနောက်တစ်ထပ်မမင်းနဲ့ဟဲတော်ပြီဒါဆိုမိမိလည်းတော်ပြီဖဖဆောင်မမဲတော့မနဲ့ပြန်မှာဖဖကိုသွားမေတော့မှာဟဲ့ဟဲ့ဟဲ့အဲ့လိုမေးလို့မရဘူးလေဘာဖြစ်လို့လဲဟွာဟိုသွားမေးလိုက်လို့ရှင်တဲတုံကဘလို့ရောက်လာလဲဖဖနဲ့အတူရောက်လာပါတယ်ဆိုရင်တဲတုံနဲ့ဖဖနဲ့စကားပြောတော့သူတို့တိသွားမယ်အဲ့ဒါကိုသိစေချင်သလားအဲ့ဒါကြောင့်ပြောပါတယ်မေးလို့မရပါဘူးလို့သွားမမေးနဲ့နော်ဟာဒါဆိုရင်မိမိနဲ့ဖဖဆောင်ရဲ့အကြောင်းကိုမပြောဘူးလေအဲ့လိုလည်းမဖြစ်ဘူးလေအဲ့လိုလည်းမဖြစ်ဘူးဘာလဲမိမိကမိမိအဖေလိန်ချင်တာလားဟင်မိမိရဲ့ပြောထားရလေလိန်နာမကောင်းမအောင်မကြိုက်ဘူးဆိုအဲ့ဒါဆိုရင်တွေ့ကနေအလုံးမေးလိုက်တော့ဘာမှမတွေ့ဘူးလေစစ်တဲမှာထားလိုက်တော့နော်ဘဝပင်မနုဘတဲတုံရခဏနားပြရစီနော်ไอ้บอสจม้ามาในปิซิซินนี่ရှင်နဲ့ညစ်ချင်လို့ဆော်ရီဒေါက်တာမြတ်စွာရ
ဖြစ်မှာဖြစ်တာလေ။ငါရဲ့ဒီလိုပုံစံမင်းမြင်လို့မဖြစ်ဘူး။ဘယ်သူမှငါဒီပုံစံမြင်လို့မဖြစ်ဘူး။ခဏလေးဒေါက်တာမင်းစောရှင်ရဲ့ဒီပုံစံကျွန်မမြင်သွားလို့လည်းဘာမှမဖြစ်ပါဘူး။ဒါမျိုးကလူတိုင်းဖြစ်နေကြပါ။ကျွန်မနားလေပါတယ်။မင်းတီလာကမ္ဘာအဖေလိုအဖေမျိုးရှိတာတိတ်ကန်ဆိုးတယ်လို့ခံစားရတယ်သူတော်တယ်အောင်မြင်တယ်သူထင်တာသူထင်တာကသူလောက်တားရပဲအကုန်မှန်တယ်ပြီးတော့ရှင်ဘလောက်ပဲစူးစမ်းစူးစမ်းရှင်ကသူ့အတွက်လူတော်တယောက်ဖြစ်မလာဘူးဘာလို့လဲဆိုတော့သူကိုယ်တိုင်ကအရန်ကိုထက်မြက်ပြီး level တစ်ခုရောက်နေလို့ပဲဟုတ်တယ်မလားဒေါက်တာမြတ်စွာရှင်တင်ထားတာတဲ့ရှင်ရဲ့ခံစားချက်ကိုပို့ပြီးနားလည်ပါတယ်မင်းမိကြောင်းလားအနည်းဆုံးတော့ငါတို့နှစ်ယောက်မှာစိတ်ခံစားချက်ချင်းတူတဲ့အခြေအနေတော့ရှိသေးတာပဲမိဘတွေရဲ့လောင်းရိပ်အောက်ကနေရုံထွက်နိုင်မှုစူးစမ်းနေကြတယ်တို့ပင်မဲ့လေရုံထွက်နိုင်ကြဟုတ်တယ်ဒါပေမဲ့ဒေါက်တာမြတ်စွာသူဘာပြောပြောရှင်လိုက်ခံစားမနေပါနဲ့။မဟုတ်ရင်ရှင်မနာကျင်ရလိမ့်မယ်။ကျမတော့အဲ့လိုမျိုးပဲကြင်သားရအောင်နေတယ်။အဲ့ဒါအမှနာကျင်ခံစားရတာ ਈ တတ်တာမှာ။ရှင်နားလိုက်ပါအောင်။ကျမနောက်မှပဲလိုကိစ္စလာပြောပါမယ်။ခပြပါမင်းကဒေါက်တာမြတ်ဒုက္ခမောင်ရင်တမိငါကဥထွတ်မြတ်သားရဲ့သားအဲ့ဒီတော့မင်းကအမြဲတမ်းပြိုင်မဲ့တယောက်လိုပဲမြင်ခဲ့တာပေါ့ရှစ်တုတ်ဟောတဲ့ကိုယ့်ရဲ့အသေးနဲ့ရှစ်တုတ်အသေးထပ်တူကြတော့ချုပ်ပြီးပါအဲ့ဒီတပင်ဆိုင်ခဲ့တာသူတို့တမိရင်အတွက်မဟုတ်မဲ့တည်သွားတဲ့ခါကျရင်အဲ့ခါကျရင်မမဘာမှလုပ်လို့မရတော့ဘူးเนาะကိုစင်းနဲ့တက်တဲကိုတွဲပြီးမြင်လိုက်တဲ့အခါတိုင်းမှာသမီးရဲ့ခြေလမ်းကြီးအလိုလိုနေရတန်သွားတယ်နောက်လေကြည့်ဖို့တွက်နေနေလေးပဲငါရှိတယ်ဟိုးဟိုးအစင်ပြေရမတူနေဖြစ်ဖြစ်ရှိနိုင်ပါတယ်နေအစင်ပြေရမပါပဲဖြစ်ဖြစ်လက်ခံပါတယ်အစင်မပြေခင်ရှင်လေje ne kwe de ya te ye sa ni me u pye nai ma nga ti ba de a yan bin ban de wa chwe twi ne nga ko we nga a te mo de mye ye cha au ma lo ba de di dan nye ya yan che na body i know she be da maho pu kwe a simple jumba